ဖေဖော်ဝါရီလ1ရက်နေ့စစ်ဘက်ကနိုင်ငံတော်အာဏာကိုသိမ်းယူလိုက်ကြတဲ့အခါမြန်မာစစ်ပွဲရေးဟာဒေါ်လီကမကမဖြစ်ခဲ့တယ်လို့ပြောရမှာပါအာဏာသိမ်းပြီးနောက်လာကြပြီးခဲ့တဲ့ဇူလိုင်လ21ရက်နေ့ကထုတ်ပြန်တဲ့ကမ္ဘာပိုင်ရဲ့အစီရင်ခံစာမှာဆိုရင်တော့အာဏာသိမ်းမှုနဲ့ကိုဗစ် 19ရာခိုင်နှုန်းတိရှိလာမှာဖြစ်ပြီးစီးပွားရေးလုပ်ကိုင်နိုင်မှုအနေထားကတော့30ရာခိုင်နှုန်းလောက်တိကျုံသွားမယ်လို့ဖော်ပြထားပါတယ်ဒီကိန်းဂဏန်းတွေဟာအငင်းပွားစရာလိုတောင်ဖြစ်နေပါတယ်ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာစီးပွားရေးလုပ်ငန်းတော်တော်များများမလဲပတ်ခဲ့တာအတော်ကြပါပြီလက်ရှိအလုပ်ဖြစ်နေတာကစေဆိုင်ပုဂ္ဂလိကစည်းရုံးစည်းကမ်းစည်းကမ်းတွေနဲ့စားသောက်ကုန်လုပ်ငန်းတွေလောက်ပဲရ
ဒုက္ခရောက်ကြအောင်ပါမှာဒီနေ့ကျွန်တော်တို့ဆွေးနွေးသွားမှာကတော့လက်တလွန်နဲ့အနာဂတ်မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေပါဒီစီစဉ်မှာဆွေးနွေးဖို့အတွက်အဖိတ်ခေါ်ထားတဲ့ပန်နယ်နှုတ်ရှိပါတယ်သူတို့နဲ့မိတ်ဆက်ပေးပါမယ်ပထမတဦးကတော့မြန်မာစီးပွားရေးသုတေသီဦးစိန်ထေးဖြစ်ပါတယ်ဆရာက NCGUB Burma Fund မှာစီးပွားရေးပညာရှင်တဦးအနေနဲ့လှုပ်ဆောင်ခဲ့သလို2014ကနေ2019အထိ NLD အစိုးရကို Economic Reform အတွက်ကူညီပေးခဲ့သူတဦးလည်းဖြစ်ပါတယ်နောက်တဦးကတော့ကိုဇော်ဒူဆိုင်ဖြစ်ပါတယ်ကိုဇော်ဒူဆိုင်က Columbia University ကနေနိုင်ငံတကာရေးရာဘောဂဗေဒဆိုင်ရာဘူဝါဒနဲ့မဟာဘွဲ့ပြီးထားတာဖြစ်ပါတယ်အခုဆွေးနွေးမှုတွေကိုစတင်မှာတော့မယ်ဟုတ်ကဲ့ပထမအဆုံးအနေနဲ့ကျွန်မဆရာဦးစိန်ထင်းကိုမေးချင်ပါတယ်အဲ့တော့ကိုပဲကြောင့်ပေါ့လေစီးပွားရေးကျလာရာကနေပြီးတော့အာဏာသိမ်းလိုက်တဲ့အချိန်မှာလုပ်ငန်းတွေအားလုံးရပ်ဆဲကုန်တယ်လို့ဒီငွေကြေးရကဏ္ဍတွေဟာလည်းရပ်ဆိုင်းကုန်တာတွေ့ရပါတယ်အဲ့တော့ဒီအနေအထားမျိုးတို့ကျွန်တော်တို့တသက်မှာတစ်ခါမှမကြုံခဲ့ဘူးပါဘူးအဲ့တော့စီးပွားရေးပညာရှင်တယောက်အနေနဲ့လက်ရှိဖြစ်ပေါ်နေတဲ့အနေအထားပေါ်မှာဘယ်လိုများအကဲဖြတ်ရှင်ပါသလဲဆရာဟုတ်ကဲ့ခင်ဗျလက်ရှိကတော့ခုနလည်းဒေါ်အေးမြောက်ပြောသလိုပါပဲတိုင်းပြည်အခြေအနေကတော့ဆိုးရတဲ့အနေအထားကိုဘလို့မှမျှော်မှန်းလို့မရအောင်ဖြစ်ခဲ့ပြီ။ဘာကြောင့်လဲဆိုတော့ပြဿနာကငကိုနေရပြည်သူတွေရဲ့အများစုကဆင်းရဲတယ်ဆင်းရဲတဲ့အပြင်လက်ရှိမှာအာဏာသိမ်းလို့မဟုတ်လို့ပြန်လဲခုခံတဲ့စစ်ပွဲတွေလို့ဖြစ်ကြတယ်။အဲ့တော့ကကြီးသုံးမဆိုင်နေတာပေါ့လေ။နော်။ဒေါကန္တရကတက္ကန္တရကဒုဝေခန္တရကဆိုတော့ကကြီးသုံးမလို့ဆိုင်တော့အချိန်တော့အတော်ဆိုးနေပြီ။အဲ့တော့ဒီဆိုးနေတဲ့အချိန်တွေကိုကျွန်တော်တို့ပြန်လဲကူစားဖို့တော့ဘလို့ကူစားကြမလဲဆိုတော့နောက်ပိုင်းမှာတော့ပြီးဆုံးဖြစ်အောင်ကျွန်တော်တင်ပြလိုပါတယ်ဆွေးနွေးလိုပါတယ်အခုကတော့ဗနာမပြောချင်တာကတော့ဒီခဲခဲဟာမြန်မာနိုင်ငံရဲ့တမိုင်းမှာကျွန်တော်တို့ဒီဘက်ခင်မှာပေါ့လေမကြုံဘူးတော့အောင်ဆိုးရတဲ့အခြေအနေတွေကိုရင်ဆိုင်နေရတဲ့နေရာရှိနေပါပြီခင်ဗျာဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေနောက်လေးကိုစောစောမေးချင်ပါတယ်အဲ့တော့လေဒီစက်ကောင်စီကအာဏာသိမ်းလိုက်တုန်းကသူကရုပ်မှန်ငါးချက်ထွက်ထားတယ်ပေါ့နော်အဲ့ဒီတည်းမှာဒီကိုဗစ်ကိုထိန်းချုပ်ဖို့ဆိုတာနဲ့ဒီစီးပွားရေးတိုးတက်အောင်လုပ်မယ်ဆိုတဲ့ချက်တွေပါတာပေါ့နော်အခုဒါ6လရှည်သွားပြီပေါ့နော်အာစီးပွားရေးကလည်းမထိန်းချုပ်နိုင်သလိုဟလာဒီဟိုကိုဗစ်ကိုလည်းမထိန်းချုပ်နိုင်သလိုစီးပွားရေးကလည်းမတိုးတက်ုံမကကြောက်ထဲကိုဆင်းနေတာပေါ့နော်ဒီတိုင်းဆိုစက်ကောင်စီကစစ်သွားလို့ရပါမလားဘယ်လိုမြင်သလဲရှင့်အဲ့ဟိုမေးကွန်းကိုတိုင်းရမဖြစ်ရင်ပေါ့ကျွန်တော်တို့ဒီလက်ရှိအခြေအနေလေးမပြောခင်ဒီအရင်ဒီ NLD လုံငယ်တဲ့ဟိုဦးသိန်းစိန်လက်ထက်နေတာ NLD ခလေးကိုနည်းနည်းပြန်ကြည့်လိုက်ပိုကောင်းမလားလို့ဆိုတော့ဒီအဲ့ဒီဟာဟိုကလည်းတီးဖို့လိုပဲလေနော်ဘယ်လိုပြောမလဲကိစ္စတစ်ခုပြောမယ်ဆိုရင်တော့ဘာဖြစ်ခဲ့လဲခုဘာဖြစ်နေလဲနောက်ဘာဖြစ်နိုင်လဲပေါ့လေနော်ဆိုတော့အရင်ကဒီလုံငယ်တဲ့9နှစ်နဲ့10နှစ်ပေါ့ဆိုကြပါတော့နော်2000တော်စုလွတ်ပြီး2012နဲ့ကဒီကြပြတ်ဝေကောက်ပွဲဝင်နေဆိုရင်ဘယ်လိုပြောလို့ဒီဟိုနိုင်ဒီမြန်မာပြည်ထဲမှာရှိတဲ့ဒီဟိုစီးပွားရေးပညာရှင်တွေအရောနိုင်ငံတကာသုံးသက်တဲ့သူတွေအရောသုံးသက်ကြဒီဦးသိန်းစိန်လက်ထက်အဆုံးပေါ့ပြောကြတော့တော်စုတို့ဒီ2015မှာ NLD စတင်နေတာဒီမြန်မာပြည်ရဲ့ဒီဘာလဲဟိုနိုင်ငံရဲ့ဒီငွေကြေးစနစ်တွေကတည်ငြိမ်လာတယ်ပေါ့ဆိုလိုချင်တာဘယ်လောက်ထိတည်ငြိမ်လာလဲဆိုဒီဘာလဲဆိုငွေကြေးဖောင်းပွားမှုဆို9ရခိုင်နှုန်းနဲ့9ရခိုင်နှုန်းလောက်ရှိခဲ့တယ်လေနော်ဆိုတော့ဒီဟာမျိုးရှိရပြီးတော့ကြဒီစင်ရဲ့ non-power move ဆိုရင်ဒီ2008နောက်ပိုင်းနေ2019ကြာဆိုသူက48ရခိုင်နှုန်းကနေဒီ22ရခိုင်နှုန်းလောက်ထိကျသွားတဲ့ပုံစံမျိုးရှိရပေါ့လေနော်ဆိုပြီးတော့ဒီဒေါ်စုရွေးကောက်ပွဲ NLD ရွေးကောက်ပွဲနိုင်ပြီးတော့2015 2016နှစ်ခုမှာဆိုဒီ FDI လို့ခေါ်တဲ့ Foreign Direct Investment ငါနိုင်ငံတကာရဲ့ယင်းဒီမြုံနာမှုအများဆုံးဖြစ်တယ်ပေါ့လေနော်ဆိုအဲ့ဒီဟာမျိုးအခြေအနေတွေရှိတဲ့အချိန်မှာခုနကဒီမေကွန်းကိုအမမေးတဲ့မေကွန်းကိုကျွန်တော်တိုက်ဖြေမယ်ဆိုရင်တော့ဆိုအဲ့ဒီဟာမျိုးအခြေအနေကိုပြန်ရောက်ဖို့ရန်ခက်မယ်ဟိုစစ်ကောင်စီကဘယ်လိုပဲလှုပ်လို့ဘာဆိုပြည်သူလူထုကပါဝင်ပူးပေါင်းဆောင်ရွက်မှုလည်းရှိမှာမဟုတ်ပြီးတော့နိုင်ငံတကာရဲ့ယုံကြည်မှုလေနော်ဆိုစီးပွားရေးလှုပ်တဲ့အချိန်မှာဒီဘာလဲဆိုတော့စီးပွားရေးလှုပ်ကြမယ်ဆိုရင်
နိုင်ငံဒီဒီလူတွေယုံကြည်မှုတေချာမှုပေါ့လေကျွန်တော်က2015ရွေးကောက်ပွဲနိုင်ပြီးတော့ဒီမိုကရေစီပြောင်းလဲမှာဒီဒီဒီသူ့ရဲ့ဒီဒီ process ပေါ့ဒီမိုကရေစီဖြစ်စဉ်မှာအခြေအနေကောင်းလာပြီဆိုပြီးတော့ဒီ2015 16 19မှာဒီနိုင်ငံတကာရဲ့ဒီရင်းနှီးမြှုပ်နှံမှုကထိတ်ဆုံးမှရောက်ခဲ့ပေါ့လေနော်တနည်းဆို2016ဆိုကျွန်တော်တနည်းမှာ8 billion 9 billion လောက်ထိရောက်တော့တယ် US dollar လေနော်ဆို8 billion 9 billion လောက်ထိအများဆုံးပေါ့လေဆိုအဲ့လိုမျိုးအခြေအနေရောက်ဖို့ရန်ခက်တယ်ဘာလို့လဲဆိုတော့ပြည်သူလူထုရဲ့ထောက်ခံမှုလည်းမရှိဘူးသူတို့မှာဒီ legitimacy ဆိုတရားဝင်မှုလည်းမရှိပေါ့လေအဲ့တော့စစ်ကောင်စီကဘလို့ roadmap တွေခြားခြားဘလို့လမ်းပြမြေပုံတွေခြားခြားသူတို့ကအစီအမံခံဝဲနိုင်မယ်လို့ကျွန်တော်မထင်ဘူးဟုတ်ကဲ့ကိုကျေးဇူးတင်ပါတယ်အဲ့တော့ဒီပေါ့နော်ကျမဆရာဦးစိန်ထိပ်ဘက်ကိုနည်းနည်းပြန်သွားပါမယ်အဲ့တော့ဒီရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လို့ရှိရင်လည်းဒီကြဆင်းနေတာပေါ့နော်ဥပမာဆိုလို့ရှိရင်ဒါတယ်လီနော်ထွက်သွားတယ်ပေါ့နော်အဲ့တော့တချို့ဒီလုပ်ငန်းတွေကလည်းဒီအစောပိုင်းမှာဒီအပြောင်းလဲတစုံတရာဖြစ်လိမ့်နုံလို့ဆိုပြီးစောင့်ကြည့်နေပေမဲ့ဒါတည့်ရတခြားဆုပ်ဦးကြဆင်းလာတဲ့အခြေအနေတွေကြောက်တာချစ်စစ်ထွက်သွားဖို့တဲ့နောက်ပြန်လဲဖို့ပဲစဉ်းစားကြမှာပါဥပမာဆိုလို့ချင်းဒီအဒမ်ဒီကိစ္စိတ်ကန်းကိစ္စပေါ့နော်အဒမ်ဒီစိတ်ကန်းဒီအထူးစီးပွားရေးစုံ limit တဲ့ကိစ္စမျိုးပေါ့နော်ဒီလုပ်ငန်းစုကြီးကကြတော့ဒီမြန်မာစစ်တပ်နဲ့ပတ်သက်နေတဲ့အတွက်ဒီနော်ဝေးနိုင်ငံ KLP ရန်မုံဝေးဖွဲ့ရနေသူတို့ဒီကျင့်သုံးနေတဲ့တာဝန်သိရင်းနှီးမြှုပ်နှံမှုမူဝါဒနဲ့ဆန့်ကျင်နေတဲ့ဆိုပြီးတော့ဒီလုပ်ငန်းစုကြီးထဲမှာရှိနေတဲ့သူတို့ရဲ့ share တွေကိုထုတ်ရောင်းလိုက်တဲ့ဥပမာမျိုးတွေရှိတယ်ပေါ့နော်အခြားရပ်ဆိုင်းလိုက်တဲ့ project တွေလည်းအများကြီးပဲရှိတယ်ပေါ့နော်ပြီးခဲ့တဲ့လပိုင်းကတွင်ဟောင်ကောင်က project တွေရပ်ဆိုင်းသွားတာမျိုးတို့အဲ့လိုမျိုးတွေလည်းရှိတယ်ပေါ့နော်အဲ့တော့ရှိပီးသားတွေပြန်မထွက်သွားအောင်လုပ်ရမယ့်အနေအထားမျိုးမှာဒီလားအာဏာသိမ်းလိုက်တဲ့အတွက်ကြောင့်မလို့ဒီတာဝန်သိရင်းနှီးမြှုပ်နှံမှုတွေကမလာတော့ဘူးပေါ့နော်ဒါကတိုင်းပြည်အတွက်အရန်နဲ့နာတယ်ပေါ့နော်အဲ့တော့ဒီအနေအထားချင်းနဲ့စီးပွားရေးတိုးတက်အောင်လုပ်ဖို့ဆိုတာကဖြစ်နိုင်မှာအုံးမလားပေါ့အဲ့ဒါကိုကျွန်တော်ဆွေးနွေးတဲ့အနေအမှာခြုံပြီးတော့အရင်တင်ပြပါရစေအဲ့ဒါဆိုပို့ပြီးပိတ်ချမြင်ပါလိမ့်မယ်နော်ဘာလို့ဆိုတော့ခုနတော့ဆရာမပြောသလိုပေါ့လေဒါကအိန္ဒိယက investment နဲ့မဟုတ်ပါနော်ဝေးကပါရီရှယ်ယာချိုးစားနေတဲ့နော်လုတ်တဲ့ဟာတွေမှာပြန်ထွက်သွားနိုင်တယ်ဒါအစာပိုင်းပေါ့နောက်ပိုင်းလည်းဒါနိုင်ငံတွေကတကယ် ethic နဲ့သွားတဲ့နိုင်ငံတွေကတော့အထူးဖြင့်ပြောမယ်ဆိုရင်ဖွံ့ဖြိုးပြီးနိုင်ငံတွေပေါ့လေဒီနိုင်ငံတွေကတော့နိုင်ငံတနိုင်ငံကိုယဉ်ကျေးမြှုပ်နှံမယ်ဆိုရင်တော့သူတို့ကဘယ်လိုကြည့်တယ်လဲဆိုဒီနိုင်ငံရဲ့နော်နိုင်ငံရေးတည်ငြိမ်မှုစီးပွားရေးအပြင်ခွန်လန်းသာမှုနော်ဟိုသူတို့စံနှုန်းတွေပေါ့ဒီဟာနဲ့သူတို့ကသွားကြတယ်အဲ့တော့သွားကြတော့ဒီအနေထားရကြည့်ရင်တော့ဒါတွေကဆက်လာဖို့လမ်းလုံးဝမရှိဘူးနောက်တစ်ခုကရှိပြီးသားလက်ထွက်သွားမှာပဲသို့တော့ဒီနေရာမှာကျွန်တော်တို့ပြန်ကြည့်ရမှာခုနကျွန်တော်တင်ပြခဲ့တဲ့ဒီ investment ဆိုရင် international investment ခုနကကိုဇော်ပြောသလိုပေါ့ foreign direct investment နဲ့ကြည့်လို့ရှိရင်ဗမာနိုင်ငံရဲ့လက်ရှိအနေအထားလေးကိုနည်းနည်းပြန်သုံးသပ်ဖို့လိုပါလိမ့်မယ်အဲ့တော့ overall ပေါ့ overall ပြန်ကြည့်လို့ရှိရင်ဗမာနိုင်ငံမှာလက်ရှိစုစုပေါင်းเนาะ foreign direct investment ပမာဏကိုပြောတာပေါ့အဲ့ဒါကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့တရုတ်ကအများဆုံးညောတရုတ်နိုင်ငံကဘလော့ဘီလီယံဆိုရင်ကျွန်တော်တို့ကတော်တော်များများအတိအကျဂိမ်းနှန်းနဲ့ကျွန်တော်ပြောတော့မှကျွန်တော်မှရှိပါဂိမ်းနှန်းနဲ့အများကြီးဆိုတော့ပြောချင်တာကတရုတ်ကအများဆုံးရှိနေတယ်ပြီးတော့လိုက်တဲ့နေဟာတွေကဘယ်သူတွေလဲဆိုလို့ရှိရင်ကျွန်တော်တို့အိန္ဒိယချင်းနိုင်ငံတွေကထိုင်းစင်ကာပူနော်ဟောင်ကောင်ပြီးတော့မှကျွန်တော်တို့ကဂျပန်တို့အိန္ဒိယမလေးရှားဒီလိုသွားတာအဲ့တော့ပြောချင်တာကဖွံ့ဖြိုးပြီးနိုင်ငံများကဥပမာအမေရိကန်ဆိုစုစုပေါင်းကဒေါ်လာသန်း100ကျော်လေးပဲရှိတယ်တိတ်နေတယ်နော်ဆိုတော့ပြောချင်တာကကျွန်တော်တို့ကတနိုင်ငံလုံးအတိုင်းအတာနဲ့ခြုံကြည့်တဲ့အခါမှာဆိုလို့ချင်းတော့စုစုမပမာဏနဲ့ယင်းနှိမ့်မြုံနှံနေတဲ့နိုင်ငံရဲ့အနေထားကိုလည်းသုံးသပ်ဖို့လိုဒါတစ်ချက်ပါနောက်တစ်ချက်ကဘေကာနာတွေကိုသွားတယ်လေဘာကြောင့်လဲဆိုတော့ခုနကျွန်တော်တင်ပြခဲ့တဲ့စောစပိုင်းမှာနော်ဆရာမမေးသလိုပေါ့တိုင်းပြည်စီးပွားရေးဘလောက်အတိုင်းအတာဒီထိခိုက်သွားနိုင်တယ်လဲဆိုတဲ့အခါမှာကျွန်တော်တင်ပြရတဲ့အတိုင်းကတစ်ချက်တစ်ချက်တော့ကြည့်လို့မရဘူးအားလုံးကအသေးစိတ်တချို့ခြုံငုံစဉ်းစားရပါလိမ့်မယ်တင်ပြပါမယ်လို့တင်ပြခဲ့တဲ့အတွက်ကြောင့် investment point of view ကကြည့်ရင်စုစုပေါင်းနိုင်ငံများယင်းနှီးမြှုပ်နှံမှုကြီးတဲ့ခါမှာနိုင်ငံ내ကြည့်တရုတ်ကအများဆုံးနောက်အင်ဒိယချင်းနိုင်ငံတွေရဲ့အများဆုံးခုနတင်ပြခဲ့ပြီးပြီးကျန်တဲ့ဖွံ့ဖြိုးပြီးနိုင်ငံတွေကသွားတာแน่ๆလေးပဲဒါတစ်ချက်နောက်ဂါနာနဲ့ပြန်ကြည့်လို့ရှိရင်ဗမာနိုင်ငံမှာလာပြီးယင်းနှီးမြှုပ်နှံနိုင်ငံဟာတွေကစူလွေနဲ့နေလို့ပြောလို့ရတာပေါ့ဗျာသူတို့တို့အကျိုးမြတ်ရှိနိုင်တဲ့လုပ်ငန်းတွေမှာယင်းနှီးတယ်ဘယ်မှာလဲဆိုရင်အများဆုံးကဂျင်နန်တာတုပြီးရင်ပါဝါပြီးတဲ့ခါမှာပို့ဆောင်ဆက်သွယ်ရေးနောက်ပြီးတဲ့ခါကျတော့ဗာပြောလဲဆိုတော့ဒီ manufacturing ကိုခေါ်တာပေါ့ဒီကဏ္ဍတွေအစင်လိုက်သွားတယ်အဲ့တော့ပြန်ကြည့်လို့ရှိရင်ဗမာနိုင်ငံကစိုက်ပျိုးရေးနိုင်ငံဖြစ်တယ်เนาะ layer စိုက်ပျိုးကိုအခြေခံတဲ့နိုင်ငံဖြစ်တော့စိုက်ပျိုးရေးကဏ္ဍမှာယင်းနှီးမြှုပ်နှံနည်းတဲ့အတွက်ကြောင့်မို့လို့သူတို့ပြန်လဲယင်းနှီးမြှုပ်နှံသွားပေမဲ့တိုင်းတာအပြင်တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုတိုင်းတာတဲ့ indicator တွေတော့ဒီတစ်ချက်တင်တော့မဟုတ်ဘူးပေါ့ဒီတစ်ချက်နဲ့ကြည့်လို့ရှိရင်တော့လေအလားအလာတော့မကောင်းဘူးခရီးတွေလဲအခုနပြောတာသို့တော့ပြန်ကြည့်ရမှာကเนาะဘာလဲဆိုရင်
Eri Shibida Yinimyona Muriha. Pala Dandari Sepiro Shinima. Uba Masuya. Yinan Dadu Suin, Tote, Junoga, Chevron, Dilunangani, Dilukomini Diria, Yinimyona Nariha, Mana Miazun Shiri. Eraria Sebi Dishineumala, Kadamala, Diva Malamudibare, Aguna Mamare, India, Sibai Uba, Limitane, Pesal Lutare, Tema, Pare, Nowhere Pare, Choose Hava Totama. Tell Eribamana, Kuna Jono Dimaga, Dionanga, Yinimanamu, Singapore, Yinimanam, Taya, Yinimanamu, Nar Ganale, Yiniminam, Chirushim, Bamana, Nere Kajaro, Chonorua, Akuna Megona Pian Sessas, Pivame, Dambi, Sibai, Tigai, Nena, Mu, Pure Kama. Palau Dangari Domalesu, eh? She be the existing Maladia Divine, Laborum Shiro, Palau Dangan Trotonai Male, Eragale, a Chelep Shido, Lala Romagamu, Dodo, General Palesuci, Yinimunamu Shironchi, the Didi Jaja Biomasu, sit Anna de Lud, Anna di Bojodi, no, Mayon I knew up, Bojoji Mayon I knew up, Banet Wallace, Turua, Dandy Poyo de Mute, Turu Anna di Mebu, Dikadama. Sure Kajaro, Anna di me on Belu Bonano, the Sevio, Chokan Tamale, Chegule, Piansunu, the Nelchon of Yamarakina. Okay, see, I have a lotin, a belobos and a sepido domelotin the legend. Era with Genoa, Tibiazi, General Dujon Bono, General Kuna, Natone, Shisajin of Bamboya, Shisajin of Bama, Natong Gunilaga, Sabido, Tura. Papilas or Nanganya Yinimu Namu, Shang one at Tilatima. General Dreading, Dibagani, Yinimu Namuri, General Pay the Sore Boya, not Saint Shambo. Pay the Sore Kama, Papilasuro. Dipumu Dinanga Yaga, Yinimu Namu, Pay the Kama. She be the Hodo to date, choose the piano for it. Javi Mepalesuro, Aishima, she did Naapa, no, Nawada, Naapa, so it says Soyaga. Palesuro, Dra, Kuna, Jeno Pioge, Nina Jinanga Yahu, a diga target. Singapore, Taino, Chagan beat Harapodia. Nobody was Balaraga. Edima threw at the set one. That's a good note in Biagin Naga. Time be it. See why you go to Kimu, Turo Plaza Vipimale, Sabai Suraga, Turo Anna Dinevo, the Nemos on the Chagan Tare, Tao Time Boya. Tao Time with General Chiam. Tao Time Gia come, but loud Dina di Dandi, Nakura Sazani Rabo. Could not denote in Yaga Babi. Time you see why you don't got a guamabe, Dodo, throughout Haji Mamu, Gidu Shirongaji, Lobuti Lomulu, Throughabale, Anna di Nevu to it, a don chama. A don chara trekama, Behari would doubt any time, doubt any tara kama, through a penanganigu abu, that don't sort of the retamiline. No, you know through Anna Dengoda kama, to be American Usa Mido in sanctioning chara. Chara kama, Palabujo Seguana. No, would you just so me up your daughter, Turk you must I boot it. ตรุมาชื่อเด้ไอ้ชื่อเด้ซอคุณน่ะจํานวนเต็มยากเด้ดีอุชิเมเนาะดีจํานวนไอ้นาจินနိုင်ငံนี่บ่เปียไอ้နိုင်ငံนี่ตรุอากุมาเด้ถ้าจังเลยตรุเต็มแม่มาเปียวล่ะบ่ดาวเลยเว้ยจํานวนชื่อเสร็จปีได้คาจะบ่จุกคุณคุณน่ะเปียวล่ะเว้ยเนาะနိုင်ငံญาญีนี่มีเรายืมใส่กูตะเกเลตรุสไวท์ผิดตัวได้คาจะเนาะนอกบ่ายมาတော့ไอ้ฉิดนี่ว่าจํานวนเนเนลีกูเมลาลูกอัดเตซื้อจํานวนเต็มยากไปบ่เมครับ โอเคเสียโอเคเจซุตํามาเลยเสียนี่ไอ้เหรอตะเกเลตรุสไวท์ผิดมาผิดตัวแล้วเนาะบ่ายมาเสร็จไปแล้วถัดไปแล้วซื้อนี่มาบ่เนาะอะแล้วอะกูโกซอซอเบกกูตะคาตั้วไล่ป่ะมั้ยอะแล้วดีอานาเต็งสึกกองซีเล็ดแท้มาดามะจาไล่กูป่ะเนาะอานาเต็งนี่นอกบ่ายมาไดอเมริกันดอลลาร์ 你看，像身体的表达，比如讲，弟弟，可能是啊，身体的表达，比如讲，弟弟，因妈妈比方，因妈妈母，母亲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 ，母
ဟိုတရားဇာတာတွေထုတ်မယ်ပြောကြရေရလျှက်စစ်တွေစောင့်မယ်ဆိုတော့အဲ့တော့ဟိုကျွန်တော်မြင်အောင်တိုင်းပြည်အတွက်အကျိုးမရှိနိုင်ဘူးပြည်သူလူထုအတွက်ဒါပေမဲ့ဒီစစ်ကောင်စီပေါ့စစ်တပ်တိုင်းဝိုင်းတော့အကျိုးရှိနိုင်တယ်ပေါ့လေနော်ဆိုတော့အဲ့ဒီဟာမျိုးရှိတာပေါ့ပြောကြဒီနောက်တစ်ခုကဟိုဒီတရုတ်နဲ့ပတ်သက်လို့ကလည်းဆိုတာဟိုအမျိုးမျိုးပြောကြရပေါ့လေတို့ဆိုရင်ဒါပေမဲ့ခက်တာလေတရုတ်ကကျွန်တော်တီးတော့ကသူကဒီစီ
ตู้เนี่ยดีๆลงเลยลงท่าสิอ่ะไต้บีไม่ตีใหญ่เนี่ยไม่ตีใหญ่เนี่ยดีနိုင်ငံတွေမှာဆိုသူอ่ะစီးပွားရေးရင်းနှီးမြှုပ်နှံမှုတွေလောက်တာနေတယ်ခုနောက်ပိုင်းကျွန်တော်သိရအဲ့မြန်မာပြည်ကျတော့သူอ่ะအိန္ဒိယချင်းလည်းဖြစ်တယ်ဟိုဟိုကျွန်တော်မြင်ရတော့တကယ်တမ်းပြောတာပြောအောင်လုပ်မယ်ဘာညာပေါ့လေဟိုစစ်ကောင်စီတက်လာချိန်မှာတကယ်တမ်းဖြစ်လာမယ်မဖြစ်လာဘူးဆိုတော့ပတ်စံနေဘယ်လောက်
ဒီကတော့တိုင်းပြည်အကျိုးစီးပွားရှိမရှိဆိုတာထဲသူတို့စပိုက်ဖြစ်မလားသူတို့အာနာဒီမြဲမလားဆိုတာကိုပဲရှေ့ချူပြီးကြည့်မယ်ဆိုရဲပိုင်းမှာပေါ့เนาะအာမကြသေးခင်ကပဲဒီဟိုဥစားပေါ့เนาะဒီ ပါလဲဆိုတော့ဒီတရုတ်ရဲ့ကလည်းတော်တော်လေးနည်းနည်းမျက်နှာပြောင်းနေတဲ့အနေထားရှိတာပေါ့เนาะအဲ့တော့ပို့ဆိုးတာကဒီစက်ကောင်စီအနေနဲ့တရုတ်ကုမ္ပဏီတစ်ခုကိုဒါမကြသေးခင်ကပဲရတဲ့သတင်းပေါ့เนาะအဲ့တော့ဒါတာအင်ဂျီဆိုတာဘက်ကပဲထုတ်ပြန်ထားတာပါအဲ့တော့ကျွန်းတက်တဲ့အေကကိုအမေရိကန်ဒေါ်လာ30ခွန်းနဲ့ဒေါ်လာနဲ့စာချုပ်ချုပ်ပြီးတော့အေကပေါင်း5000ကျော်ရောင်းထားတယ်ဆိုတဲ့သ
chien so so me gung ba pyan yauk ma ba di ha ga tai mi go ta yauk lat the go tho an ni da ne mya tu ma la bo no a ra sia u sain de phie pe ba shin a ra jin no tbo du de a man me ba chang so ro jin no a yin a twet jong lin ne ne shin pyo ba me 88 ana tain twa de kha ja ro jin no ru ba ma nai ngan ma nai ngan nya u ngi mi shi u ya tor tor go ne ni no a di ja ro jin no kain na a lu ma ya lo a chi ma ta na wa ta na wa ta ba lou le so ro tru wa เออเอาไปสู้ดิไม่ใช่ได้ดันเปียบาผิดล่ะเลยสรตัวว่านักงานย่างงวยหลูได้ขาจาตัวนั่นล้านตรงนี่แต่ล้านบาสออดิไอ้เฉินทายเนาะทายบาสอคือจ้าไล่เลยเต็ดๆทุบยองเลยเนาะนักงานยาทายอ่ะเต็ดๆทุบยองเนี่ยหนองงาพังไปงาพังก่อนนี่เนาะกันเวกันนี่บ่อะยินโนน่ะกันนี่อ่ะไอ้นี่มาตัวอัตเสร็จก็สไปเพชรตัวไอ้นี่ล้านกูตัวยะถ่าเนาะถ้าจอมมุลูกูสิกกองสีก็ติ๊กอากูได้เต็ดๆเปียวอ่ะรู้สิงถ้าจอมคุณน่ะดุริยะบาแล้วอิจีสงเพชรเ
no da jaw mulu a lo di thuru wa lo ai da jama mu na da jaw tin pya la ga thuru wa dai mi do de mu ko nen nen le ma sin da ma mu thuru survive phi bu ko thuru ma ni lan shi de cha nen ma be da ro ma me ne a lo kaung mi kuna me kun phi ya da jaw mulu tiyauk le ko thu a lo phit ma be tiyauk ga wo a sin la shi ga de tiyauk ga chin lo bama nai ngan ni mho ko bama nai ngan lo pyaw ma ni ne no cha nen nai ngan ni ma le tiyauk ga tu ma a tin shi bu no chin lo so so tin pya ga de Nanganya, Yini Munamune, Padel Lai, Pumubu Nanga, Yaga, Paleturumaga, Sunny Shide, Eddie Sunny Gani Biroma, Madu in Dolamanim, Taranguna General, Chunjati Shide, Pindaka Dodevia, American Chevlumia, Tadora, Edition, Tadamude, so Tarita Shima Sulu. Tabi me, good Josie Water Lumeli, Shivi me, you got to Aramurim Jew. Tuaro, Lurenina Doma Chido, Taha, Yatana, Chief, eh? Now to Kupianjiva. Tioga two shoot on my cheat. Pioy and Yaya, yes, so much. No, yes, so Nama she did shooting with the ah, daddy little Eugene. Not Bianchi, a kuna beore. Chop you, Uchi. Not a plane is she. Tarek combination, Chalu, Chanaru and Nero, Chudinia Malma Bjordan, if you go, no. Toto Nava dire, Truma plane she did. Kuna Sama Bjord, no reasonable in general, so it, do you ask? Through a canary arima, to a quaddy shido. Yee ma, time you to Alam Kaunim, Tioga investment with her. Chenaru, aku mesu ye, bama biye siwa ya, pos sudre sume. Asen labioge bibi ceno, teh cido masuru. Sisa sen nabai ma, no chenaru dah biye siwa ya, matu deh gu, deh dale, kroni ni ne, turu ne, kuna guzole biore. Bama bi ma production jang dah lama ku. Si re busy tu yang wara bama biya, bame ne tuara. Dah bi bi duri asen muer muerie be. So biaji naga, di dah ina sed doa mesu ye, bama megu ne male. ကျွန်တော်ဖြည့်တဲ့ပအောင်ဖြည့်ပြရစီတော့တိုင်းငန်ကရင်းနှီးမြှုပ်နှံမှုဟာဒီတိုင်းနာဆက်သွားရင်တိုင်းပြည်စီးပွားရေးကြောက်ခဲကိုထိုးကြတဲ့ကြမှာအဲ့ဒါကိုကျွန်တော်တို့ဒါဆရာမတို့သဘောတူမှာဘယ်လိုနည်းနဲ့ပြန်လဲပြီးတော့ investment point of view အပအဝင်ပေါ့ဗျာကျန်တဲ့ဟာတွေကိုပါဘယ်လိုနည်းနဲ့တိုင်းပြည်စီးပွားရေးတိုးတက်အောင်ခွင့်ပြုအောင်ဟုတ်လားလောက်ကြမလဲဆိုတဲ့အပိုင်းကြီးကနေဆွေးနွေးကြတာပေါ့မကြီးကနေလက်ရှိအခြေအနေကိုပြန်သုံးသပ်မယ်ဆိုရင်တော့တိုင်းငန်ကရင်းနှီးမြှုပ်နှံမှုမှာတို့ရောလက်တွေ့အကူမှာပဲတရုတ်တွေမဟုတ်ဘူးတရုတ်ကသာဒါကျွန်တော်တို့ကဟိုဘယ်လိုကောင်းလဲချင်းရှားလို့ဥပမာအကြီးဆုံးနံပါတ်၁ပေးပေ
โอเคเออดีเนี่ยมาจะมาเส้นมีระบอนเราสสรุงอ่ะเปล่าเลยที่สิงคโปร์กิซ่าเลยปลาละระบอนเนาะอ่ะตอนสิงคโปร์มาก็ดีบอนเนาะโอ้ดีสกังซีอันนี้พี่รอทุกท่าเลยประสานบอนเนาะงานเราทำมาคนเนี่ยบิลเลียนชีเลยสูบพี่รอระบอนเนาะหัวใจเฟนุปารุอันนี้พี่รอดาวพ่ายน้องลูกพี่รอยี่ท่าละด้วยระบอนเนาะเออ อันนี้มาได้ไหมสิงคโปร์เนี่ยปกป้องเราตัวดีกิซ่าเนี่ยปฏิบัติเราตัวว่าเนียนท่าระบอลีเนียนท่าเรศรอตัวหนึ่งในกากาสัญญาสัญญาเนี่ยได้ดาวได้ดาวมาตัวสูระบอนเนาะไม่ใช่บาบูลูกเยอะเลยบอนเนาะแต่เพื่อมาเลชินี่เรือลูกเยอะเลยบอนเนาะเออจะมารู้ว่ากูรู้ล้อเสียบอนเนาะดีอันนั้นตั้งหลายเดือนใช่ไหมพอหัวบ้ามา reserve money บอนเนาะพอเราชีดเลสูระกูตั้งที่กามาติวบอนเนาะเออจะมารู้นอกจากที่ไล่ถ้ากูได้เสียส่วนเล็กเท่ามาถ้ากูลดดอกเรามาเยอะตัวระบอนเนาะเยอะตัวระกับพอหัวบ้ามาก็ ฮัลโหลอเมริกันดอลลาร์เรซัฟมันดีเนี่ยเอ็บบิลเลียนเนี่ยช่วยคนในดังชีเลยลูกจะมารู้น้องส่งตีทาร์บอลีถ้าพี่แม่ดิโอซันเนี่ยปัตเตอร์บีโร่น้าไปมาจะมารู้ถ้าบีโร่มาตีอะไรอุบอนอ่ะกูอันนั้นตั้งหลายเดือนใช่ไหมเพราะฉะนั้นเราจะเลยมาจะเลยรอจะมารู้มาตีอุบอนอ่ะเราพี่แกเลยยักกาเบดีแต่เราหนีไปยังตะกุดว่าเป็นสังกาบุยตุดาเอาย้อนหาระตะคุชีเลยอ่ะเราที่ว่าจะมาเป็นสันนิยายนี่เลย สุดเลยกี่สาบอเลยอ่ะเราทีมใจสุดโลชินทีมยังมังงวยพังป้วงหมู่เชนี่ก็เป็นลูกเชลานายแต่เลยบอลเนาะซึ่งว่าอาจจะทำให้คนเนี่ยบิลเลียนพอมาว่าเสียรูปลุ่มยันแต่เลยเช่นไอ้ยุสากาโคซาโตคิบิมลาเช่เออดีโอมีเสียมามีเรื่องมีกุ้งยังก้าวหนึ่งเลยเนาะส่วนนั้นที่ว่าโอเคจะเป็นอะไรพี่ยามาบอกส่วนนั้นหุ่นสิงคโปร์กี่สาเลยไปเลยแต่ที่ก็พูดไปมาบอกเลยเราชิลเลยบอกส่วนนั้นที่ว่าที่ลงเงี้ยเด้ ที่เฟฟวารียาซาบีบอกเลยว่าอาเซียนอ่ะได้ยินบีโร่โอ้ก็ที่เชลเลดียาสุดตั้งกู้เสร็จอเมริกันตั้งกู้เสร็จแล้วก็ดีว่าพอมาเก็ตเทสที่เสกุเทวยาวไล่เดบอกเลยเนาะว่าเลยส่วนกูว่าที่ดอลลาร์เนี่ยจะก็มีมาจากกูเชนไลมันส่วนนั่นเสียค่าหนุนเราจ่ายตัวเราเนาะไอ้เช่นมาเลยงูงูพังบ่มุดเลยไล่ละบอกเนาะส่วนไอ้เรื่องนี้เราคุณเอาไปกูตั้งกู้เสร็จแล้ว ยังทุกไล่ระบบเนาะปีตุดีโอปุ่งดีกาเป็กโอ้ยเราตัวเป็นสันนอโรชิบงยาเลยที่ยาละสูรุงวยดีดีนั่งงานจ้างวยดีดีเนี่ยเอาบอลเลยเนาะส่วนไอ้ที่มาเลยพี่จะสิงคโปร์เนี่ยพัฒนาเลยเสียส่วนจนอตีตลาดพอตีกันสุดท้ายมันวยดีอาเสียส่วนมันมีมาปีเดียมันวยได้ยังยาวละนะโมส่วนนั่งงานกันเนี่ยตัว reconcile ว่าขอระบบเลยวยเชียร์อะไรอุ้มมาบอกอุ้มมาส่วนมีมาปีอาดีดีอุ้มมาเด็กงานจ้าดีสาวองซีโร เนาะดีทัศน์สีโร่พี่จะสีว่าเลยสวยอะไรมันนั่งงานนี่เต้นด้วยเต้นด้วยในส่วนตัวภาษาเนี่ยปัวเลยส่วนพี่จะแก๊สกันเนี่ยยาเลยภาษาอังกฤษเชียวเชียวส่วนตัวเสียงไม่ยาวเราเป็นงูดำไม่ยาวอะไรพี่ได้นะบอกเลยเนาะไอ้เจ้ากูจะลองเทียนงูเดียดูรู้สึกมันเปล่าสีเลยปัญญาพี่ว่าเราแค่ได้ก็ได้ไม่เลยนะที่อารมณ์ตัวจีเราโอโตลาสอริเลยนะน้องใจตาลีดองบ่ลีดองอารมณ์ส่วนเราลีบีเลียงอาบีเลียงเราเชียวเราพี่ว่าจะอะไรบอกเลยเนาะ ส่วนไอ้เราตัวเราดีดีงูเรียกว่าคนในงานยาจีนมีอยู่ในเรนเนตัววิพี่จะดีทัวร์ทุกเลยยาวเนี่ยโอ้แม่มาบีเรามาเจ็ดเจ็ดเดียพังว่ามุพีลาโรโอดอลาซีอาเดลาเลยดอลาซีเดลาโอดอลาเงียบๆรูปยันเทียโรไอ้เช่นมาไปพี่ว่า supply chain รูปของกูเปียพี่ดอดีดีโอดีกงบีซีซีเซมูเรียเลยยัดตานายเชียเลยเนาะตลอดว่าสู้คู่ดีไปเลย ไทยมาไทยอันนี้พี่จะโน้ดีดีเสียว่าดีกูเป็นนักปัตตุลูเกสเลนารีบาลีเสียว่าดีลวดเด็บสีด้วยเนี่ยมูลาได้ไหมแต่ตัวอะไรบาลูเลยสุรอดีเยจียาลีพี่จะเลยเนาะลงเงินปากกาส่วนไอ้เราส่วนนั้นจะโน้ตินาดีดีในงานยังวันนักปัตตุลูดีดีมีมาจังวันที่เนี่ยมูอาเลยลงไหนมูตุลูงวันสีดลาวเนี่ยเราอย่างแค่ไม่รู้ที่เนี่ยบาลูเลยสุรอดีมีมาดีแต่ในงานลงเงินวันจีดีบีอาคนนั้นเสียชอบบิลเลียนเนี่ยดูเลยเขาเดินออกก็สิ่งเดียว โอเคครับแล้วเราไปดูส่วนไอ้มาเลยพี่จะไอ้เทมาเอาเดี๋ยวพี่จะดิ foreign currency ว่าจะก็สังอาบิลเลียนเนี่ยนั่นเสียเราชิไหมจ่ายมันนับปงตัวมันตัวมันเราก็มีมาเสียสุยาโอ้เสียเสียดับโอ้เสียกองเสียที่ดินทาร์เรสุโรตัวรู้ดีมาเป็นเสียสุยาโรตีจ่ายเลยเนาะเปล่า ดีดีดีตัวดีคุณจะซื้อว่าเรื่องอะไรไหมส่วนเราที่จ่ายจ่ายที่ไหนไหมส่วนเราเราไม่ก็ทุกอย่างแต่เมื่อปีตัวรู้ยังผู้บังคับมันเลยไม่ใช่อยู่พี่ว่านั่งเงี้ยซื้อว่าไปสู้ท่าเลยสิ่งส่วนเนาะฉะนั้นตัวเราแต่สู้เชื่อว่าอุ้ยเชื่อแต่สู้เชื่อไหนมั้วไอที่ไอตรงอ่ะอาณาติงเงี้ยเลยบางส่วนอยู่แต่สู้เชื่อไหนมั้วเราแค่แค่ไม่รู้เราฉะนั้นต้องแต่สู้ด้วยเช่นนั้นเจ้ามาเลยโอเคเสียอุ้ยดีกว่าดีกว่ามาบลูมีมาด
အဲ့ဒါကိုတော့ခုနကကိုစောပြောသွားတဲ့အချက်ကလေးတွေသိကောင်းတယ်အဲ့ဒီမှာကျွန်တော်နည်းနည်းလေးကျွန်တော်အမြင်လေးပေါ့နော်ပြောချင်တာဗမာပြည်ရဲ့စီးပွားရေးရအားလုံးသိတယ် officer ရှိတယ် under ဟိုပေါ့ underground ပေါ့ဗျာအရာစကားပြောတော့မှောင်ကိုပဲပြောကြပါစို့နော်ခုနကကျွန်တော်တို့ပြောတာတွေကဒါတရားဝင်ကိန်းဂဏန်းတွေအရာနော် NLD အစိုးရကနေပြီးတော့မှသူတရားဝင်လုတ်သွားတယ်သူကထုတ်လွှင့်မှုတွေရှိတယ်ဒီမှာငွေကြေးလည်းပဲသူကတော့ transparency နဲ့တိတိကျကျလုတ်ပြီးထားခဲ့တဲ့ပမာဏသို့တော့သူတို့နောက်ကွယ်မှာရှိတဲ့ပတ်စံတွေအများကြီးရဥပမာเนาะကျွန်တော်တို့ကမိန်းမောင်ကိုလို့ပေါ့เนาะကျွန်တော်တို့ဒီ illegal တရားဝင်မဟုတ်တဲ့ငွေတွေကအများကြီးသူတို့မှာဒါတစ်ချက်နောက်အားလုံးသိကြတယ်ဘာလဲဆိုတော့စစ်တပ်ပိုင်နဲ့စီးပွားရေးလုပ်ငန်းเนาะအဲ့ဒါလည်းပဲနောက်ပိုင်းဆံမားတို့ကမေးမယ်ဆိုတော့ကျွန်တော်တို့ကတော့ဖြေချင်သေးတယ်เนาะမေးခဲ့လို့အချိန်လည်းရခဲ့ရင်ပေါ့ဗျာဘာဆက်ဆက်နေတယ်ဆံမားကကျွန်တော်တို့ဆော့ဆော့တင်ပြခဲ့တာကတိုင်းပြည်စီးပွားရေးကိုကြည့်တဲ့အခါမှာ investment လည်းကြည့်ရမှာပဲ trade လည်းကြည့်ရမှာပဲเนาะ budget ကိုလည်းကျွန်တော်သွားစဉ်းစားရမယ်အခုကျွန်တော်တို့ဆွေးနွေးကြတဲ့ဘန်ကိစ္စဘန်မှာဆိုရင်ကြံ့ငွေရောဒေါ်လာရောဒါတွေအကုန်ဆက်နွယ်တော့ခြုံတော့ကျွန်တော်တို့ပြန်နည်းချင်းပေါ့အချိန်ရခဲ့ဆွေးနေပို့ပြီးတော့ပြည့်စုံပါလိမ့်မရခဲ့တော့လဲကျွန်တော်တို့ချို့ဟာမှာတော့ဟိုအသေးစိတ်မသွားနိုင်ဘူးဖြစ်ပါလိမ့်မယ်ဆိုတော့အခုနပြောတဲ့အချက်ကိုပြန်ပြောရင်အဲ့ဒီကနိုင်ငံညာဝင်တဲ့ပတ်သက်ရင်ကိုစောပြောတဲ့ဒါတွေမှန်တယ်သို့တော့သူတို့မှသူတို့နဲ့ခရိုနီတွေနဲ့စစ်တပ်ကြီးပိုင်နဲ့ပိုက်ဆံနေရှိသေးတယ်နော်နောက်တစ်ခါအဲ့ဒီခုနသူတို့နဲ့ပေါင်းနေတဲ့မင်းရာဇာများနဲ့ဒါအလုံးသိတယ်။ဘာကြောင့်ဆိုကျွန်တော်တို့က2000တက်လောက်ကနေအဲ့ဒါတွေကိုတက်ကလက်ဆိုင်ရှင်ကိုအမေရိကန်ဥဆောင်ချဖို့အတွက်ကျွန်တော်တို့ကသွားခဲ့တဲ့ဘက်မှာတချို့ပိုင်းတွေကဒါတော့သိရှိမှဆိုလို့ကျွန်တော်မတင်ပြတာ။ ILO နဲ့တွဲလုတ်ခဲ့အတွက်ကြောင့်ပြောလို့ရှိရင်ကျွန်တော်တို့ကတရားဝင်သွားတဲ့လမ်းကြောင်းရှိတယ်။တရားမဝင်တဲ့သူတို့ပိုင်ဆိုင်မှုတွေရှိ။ဒါကြောင့်အခုနတော်ဆံမမေးတဲ့မိကွန်းထဲမှာစင်ကာပူမှာမရှိဘူးဆိုတော့သူတို့အစိုးရတော် officially သူတို့ကတရှိတယ်ပဲပြောလို့ဖြစ်မလဲ။သို့သောကျန်တဲ့ဟာတွေအရင်ရှိခဲ့တယ်။နော်အဲ့ကျွန်တော်တို့ဆိုင်ရှင်တွေချတဲ့အခါကျတော့ဆိုင်ရှင်မှာက2မျိုးရှိတာဘူးဗျ။target တက်သွားတဲ့အခါမှာတိုင်းပြည်ကိုသူတို့မထီအောင်အရင်တွေ့ကြအောင်ကုလက်တီသူတို့သွားတာပဲအဲ့တော့သူတို့ပုံကိုယ်တွေပိုင်ဆိုင်တဲ့ဟာပုံကိုယ်ဆိုအားလုံးကစစ်ဘိုးတွေပြအရင်တော့ဗီဒိုတန်းရွှေနဲ့အတိုင်းဝိုင်းပေါ့အခုတော့မင်းအောင်နိုင်အတိုင်းဝိုင်းပေါ့ပြီးတဲ့ခရိုနီတွေရှိတယ်အဲ့ဒီလူတွေရဲ့ဟာတွေကိုကျွန်တော်တို့ sanction financial sanction ကိုချတဲ့အခါမှာသူတို့ကဓာတ်တွေကို transfer လုပ်တယ်နော်ဥပမာ Swiss မှာထားမယ်ဗျာနော်ဂျူပိုင်းမှာထားမယ်ဗျာတရုတ်မှာလည်းထားတာပဲအောင်ဆောင်လို့ဆိုဒါ here see တကယ်လေးရှိခဲ့တယ်နောက်ကြားလိုက်မှာပေါ့7 billion ရှိတယ်လीဟုတ်တယ်မလားဆိုတော့အဲ့ဓာတွေကကျွန်တော်တို့အနေနဲ့ပြောမယ်ဆိုရင်တော့ဖြစ်နိုင်တယ်ဘယ်လိုသွားမလဲဘယ်ရောက်ငွေတော့အတိအကျတော့ကျွန်တော်တို့ခက်ခဲမယ်သို့တော့ခုနပြောတဲ့ illegal နော် illegal တရားမဝင်ရှိတဲ့ပိုင်ဆိုင်တာတွေရှိမယ်နောက်စီးပွားရေးဥပိုင် limited နဲ့ဥပိုင်နဲ့ MEC ကသွားထားတာတွေအများကြီးရှိအဲ့ဒီဥပိုင်နဲ့စီးပွားရေးဥပိုင် limited နဲ့ကျွန်တော်တို့က MEC ကဆိုသူ tax exempt ရထားတာအဲ့ဒီပိုင်ဆိုင်တွေအများကြီးရှိတော့တို့မှခုနကိုယ်စော်ပြောသလိုပဲရေရှည်တော့တောင်းခံနိုင်မှုခဲရင်တဲ့သို့တော့အတိုင်းတာကာလာတူတီသူတို့တောင်းခံစဉ်းစားမှာပဲကျွန်တော်ခုနတင်ပြခဲ့တယ်သူတို့မရှိသွားရှိတယ်နာအဝတာနာအဖခင်မှာဘူဂျုတ်ခင်ညွန်းဥဆန်ခင်မှာထိုင်းကိုသူတို့အားပေးအားကိုချအခုသူတန်းကြောင်တရုတ်အားပါရှိတယ်ဆိုတော့အဲ့ဒီဟာနဲ့သူတို့ရက်တီမှာသို့တော့ကျွန်တော်တို့ကခုနမေကွန်ကျွန်တော်နဲ့လေးတော့ရှေ့လျှောက်သွားရင် sorry ပါတိုင်းပြည်ရဲ့စီးပွားရေးမှာဆက်ဆက်နေတာကတိုင်းပြည်ဟာနိုင်ငံရေးနဲ့စီးပွားရေးတွေတော့အခုအတော်လိုင်းကာလာလည်းဖြစ်တော့တော်လန်ရေးကိုနော်ပံမိုးစိန်နိုင်တော့စီးပွားရေးလက်နက်နဲ့သုံးပြီးတော့သွားမယ်ဆိုတော့အဲ့လက်နက်တစ်ခုနဲ့ပေါင်တိုက်ရင်ဒါကျွန်တော်တို့ပြည်သူလူထုဘက်ကတော့အခွင့်အာဏာနိုင်တယ်အရင်တော့ကျွန်တော်တို့တိုက်ခဲ့တဲ့တွေ့ကြုံရပြောမယ်ဆိုရင်ကျွန်တော်တို့ ILO နဲ့ NCGB နဲ့ FTP စသည်ပေါ်အများကြီးအဲ့ဒီတော့ sanction ကျွန်တော်လုပ်ခဲ့တဲ့တွေ့ကြုံရသူတို့တောင်းခံနိုင်သွားတယ်ဒီတစ်ခါမှာ NUG ကလည်းဒါကိုတိုက်ခဲ့သူတို့သိတယ်တွေ့ကြုံရှိတော့အဲ့ဒီအပိုင်းနေနဲ့သွားတဲ့အခါမှာကျွန်တော်တို့ကနှီးပေါင်းစုံနဲ့စီးပွားရေးလက်နက်ကိုပါသုံးမယ်စီးပွားရေးလက်နက်ဆိုတာနိုင်ငံတကာပိတ်ဆို့မှုတွေမဟုတ်ဘူးနော်ဒီတွန်းမှာရှိနေပေးဆုံးမှုတွေဒီပိုင်းလဲမေးလိုက်ကျွန်တော်နေနေတော့ဆွေးနွေးစရာလေးတွေရှိဆွေးနွေးပေးပါအဲ့ဓာတွေပါသွားဖို့တင့်နေလို့ကျွန်တော်ပနာမဆွေးနွေးလို့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့နေရာမှာဆောစောတုန်းကဆရာအခုပြောသွားတာပြည်တွင်းမှာရှိတဲ့ပိတ်ဆို့မှုတွေဘာညာဆိုပြီးတော့ပြောတာပေါ့လေအဲနောက်တစ်ခုကကြတဲ့အခါကျတော့အခုပေါ့နော်ကျမတို့ဒီနိုင်ငံတကာကအတိုင်းဝိုင်းတွေကအဖွဲ့အစည်းတွေကနေပြီးတော့လဲသူကဘာလုပ်လဲဆိုတဲ့အခါကျတော့အာဒီဟောစာပေါ့ဒီမြေအစအစိုးရချီကိုပေါ့နော်စီးဝင်နေတဲ့ furniture floor တွေပေါ့နော်ဒိုင်ကောင်တွေကိုတတ်နိုင်သမျှထိန်းချုပ်လို့ရအောင်ဆိုပြီးတော့သူတို့ကတော့ဒီသက်ဆိုင်ရာစီးပွားရေးလုပ်ငန်းကြီးတွေကိုသူတို့ကနေပြီးတော့ lobby လုပ်တာပေါ့လေဥပမာဆိုဒါပေမဲ့ဥပမာ total ပေါ့နော် total ဆိုလို့ချင်ရင်ဒါကဒီစက်ကောင်စီကိုသူပတ်စံမပေးဘူးလို့ပြောတယ်ဒါပေမဲ့ဒီမပေးဘူးဆိုတဲ့ပမာဏဟာတကယ်တစ်ခုလုံးမဟုတ်ဘူးဒီ 10% လောက်ကိုပဲမပေးဘဲနဲ့ကျန်တဲ့ 90% လောက်ကစစ်ပြီးတော့သွားနေရဆိုတော့ဒီလိုသိရတယ်ပေါ့လေနောက်တစ်ခုကဒီရွှေ gas ပေါ့နော်ရွှေ gas ကပတ်စံတွေကလည်းထပ်ပြီးတော့အခုချိန်ထိသွားနေတယ်သွားနေတဲ့အခါကျတော့ရွှေ gas ကတစ်နှစ်တစ်နှစ်ကိုဝ
wing or second CCO, Tuani, Pamana, Gata, 1.9 billion Laushiabo, Australian dollar, allow theater, Eightamati, Australian Danish, Bosco Le Parao. So Rekataro, Elo Tuani, the Hadiga, Daga, second CCO, the Sushibu Hari Pianida. So Luraga, the Nebe, Kanai Shijin, Nebe Kanai Shijin, the Rusa Santa Luya. Or Diarima Nangaya in a Dule, the Dishin Lenari Lome, Elo Nangaya, the Jokatari, Lolame, Sulushi, the Rusa Bido, Dualu Yanai. ဟာလာတရုတ်စီကလည်းအကူအညီယူမဲ့ဘာဖြစ်တရုတ်ကဘန်ကလည်းရှိတယ်ဆိုလို့ရှိရင်ဒီသူတို့ကဒီလမ်းကြောင်းလေးကိုပဲသွားနေတာမျိုးလားပေါ့နော်အဲ့ဒါဆိုလို့ရှိရင်တနှစ်နှစ်လောက်ခံနိုင်တယ်ဒီကြားထဲမှာအင်နယ်ဒီကိုအပြတ်ရှင်းလိုက်မယ်အဲ့တော့ပြည်သူလူထုမှလည်းအားကိုးရမယ်သွားမယ်ဒီကြားထဲမှာဆိုလို့ရှိရင်အခုလက်နက်တွေလည်းထပ်ပြီးတော့သွင်းနေတယ်လေးရင်တွေလည်းဟိုတိုက်လေရင်တွေလည်းထပ်သ
ရနိုင်မယ်လို့ထင်သလားပေါ့ဟုတ်ဒီအဓိကကျွန်တော်စီးပွားရေးပိတ်ဆို့ရာနဲ့ပတ်သက်လို့ဆွေးနွေးကြပေါ့လေအဲ့ချိန်မှာဒီစစ်ကောင်စီရဲ့ဟိုဝင်နိုင်တဲ့လမ်းကြောင်းတွေပဲနေရာဝင်နေလဲဆွေးနွေးကြပေါ့လေနော်အဲ့ချိန်မှာကျွန်တော်တို့ဒီစီးပွားရေးပိတ်ဆို့မှုကတော့နိုင်ငံတကာပိတ်ဆို့တာအရင်ပုံစံမျိုးနဲ့နည်းနည်းတော့ဟိုပြင်းတယ်ပြောမှာပေါ့နော်အေးဟိုအရင်တော့1996ဟိုရာမျိုးဖြစ်88 96ပြီးတော့2000ခုမှာဖြစ်တာတွေပိုပြည့်ကြဒီတပင်းရေခင်းเนาะလေเนาะဆိုတော့အဲလုံကလေဆိုတော့ဟိုနည်းနည်းပြင်းနေပြောမှာဒါပေမဲ့ဒီချိန်မှာစီးပွားရေးပိတ်ဆို့မှုပြင်းထန်တာကဘာလို့ဆိုပြီးသူလူလူရဲ့ဒီစီးပွားရေးဒီစစ်အာဏာရှင်နဲ့ပတ်သက်နေတဲ့သူတို့ရဲ့ခရိုနီတွေတဲ့တပင်းမှောက်တဲ့ဟာเนาะအဲ့ဒီကောင်ကဘိုးထီရောက်တယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့အဲ့ဒီအကြောင်းဒီဟိုအရင်စီးပွားရေးပိတ်ဆို့မှုနဲ့တော့မတူဘူးလေ။ဘာလို့ဆိုခုမြန်မာပြည်အရဆိုကြည့်မြန်မာပြည်အရလုံးဝနော်။ဆိုတော့မရောင်းရတဲ့နေပါဖြစ်တယ်။ပြောကြဟို Ruby Sea Lake တို့ဘာလို့စစ်တပ်ကထုတ်တဲ့ရှိတယ်။ပြောကြ Bandula တွေ Transportation တွေအဲ့ဒီအမျိုးဆိုပြည်သူလူထုကပူပန်းပါဝင်မှုမရှိဘူးလေနော်။ဆိုတော့ပြောကြနောက်ဆုံးတစ်ခုရေးကြည့်တာဒီလျှက်စစ်ဒီမီတာတွေကိုနော်လုံးဝမဆောင်ဘူးလေနော်။ဟုတ်ကဲ့။ဒီအခုစတဲ့လျှက်စစ်မီတာကျွန်တော်တို့ကဘတ်ဂျက်ရဲ့30ရာခိုင်နှုန်းလောက်ရှိရဟုတ်လားဒီလျှက်စစ်နဲ့ပတ်သက်လို့အဲ့ဒီဘက်ကိုကျွန်တော်နည်းနည်းကိုတော့ဟိုဖြစ်တာကိုပြည်ပြည်စုံနေကျွန်တော်ဖြည့်ပြီးမယ်ကိုစောရင်ဆွေးနွေးပေးပါဆိုရင်တော့အရင်တော့ဒီစီဝိုင်းပိတ်ဆို့မှုတွေကနိုင်ငံတကာပဲအခုကနိုင်ငံတကာအပါအဝင်ထပ်တာဒီကပြည်သူလူထုကစီဝိုင်းပိတ်ဆို့မှုလောက်တာတပိတ်မောက်တာအဲ့ဒါကထူကြတယ်ဒီတစ်ခါ1986တော့လည်းမဖြစ်ခဲ့ဘူးနော်ဒီတ ང་ အရေးခင်ပြီးတော့လည်းမဖြစ်ခဲ့ဘူး။ငါတပည့်ရင်အရေးခင်ပြီးတော့လည်းမဖြစ်ခဲ့ဘူး။ဒီကောင်ပြောင်ဆုံးဖြစ်တာ။အဲဒီတော့ကျွန်တော်လည်းစစ်အာဏာရှင်ကဒီတစ်ခါအလူလဲခံလိမ့်မယ်။အရင်တော့ကရပောက်ရလန့်နေရပလေးစီအောင်ကျွန်တော်ဆိုလိုတာ။အဲ့ဒါအဓိကပြည်သူလူထုရဲ့ဥဆောင်ပါဝင်မှုကအရေးကြီးရဲ့လို့ကျွန်တော်ပြောချင်တာပေါ့လေနော်။ဟုတ်ကဲ့။ကျောင်းစိတ်တွေရောဆွေးနွေးပေးပါအောင်။အမှန်ပါကျွန်တော်ကိုစောပြောတဲ့အပိုင်းကကျွန်တော်လုံးဝထောက်ခံတယ်။ဟုတ်ဘာလို့ထောက်ခံလဲဆိုတော့အဲ့ဒါနည်းနည်းလေးပြန်ဖြစ်ချင်းရဖြစ်ဆုပ်ခွင့်ပြုပါနော်။နောက်ပိုင်းမှာပိတ်ဆို့တယ်ဆိုတဲ့အခါမှာအဲ့ကောင်းစင်လေးသွားကြစို့နော်ဒေါ်ယူဟိုကဆမ်မနော်ခုနဆိုင်ရှင်မှာကျွန်တော်တို့အရင်ဆွေးနွေးခဲ့တာဒီပကပိတ်တယ်ဆိုတဲ့ဆိုင်ရှင်ဒီပပိတ်တာဆိုတာတော့မှာကျွန်တော်တို့ဘာလဲဆိုတော့ investment နော် FDI foreign direct investment လာတာနဲ့ထွက်သွားနိုင်တာဆွေးနွေးခဲ့တာအခုကကျွန်တော်ကပြည်တွင်းပိတ်ဆို့မှုကိုကျွန်တော်တို့ကအလေးတားလာတယ်ခုနကိုစောတယ်တော့ရာနှုန်းမြေထောက်ခံတယ်အဲ့ဒါကိုမဲတင်ရမှာကျွန်တော်အရင်တော့မရခဲ့ဘူးကျွန်တော်တို့ဆိုရင်2000ခုနှစ်ကစပြီးတက်ကတဲ့ဆိုင်ရှင်အမေရိကန်ကဥဆောင်တက်ကတဲ့ပေါ့ဗျာအဲလိုပါတယ်ကျန်နေမှာပါဘူးနိုင်ငံတွေမှာပါဘူးပြည်သူလူထုကလည်းမပါတော့ရှုံးတယ်တဲ့တယ်ပြောရင်နော်ကျွန်တော်တို့2000လောက်ကစပြီးကျွန်တော်တို့စီးပွားရေးပိတ်ဆို့မှုချတော့ကိုရီးယားဦးကျော်တော်ဆိုသည်တခြင်းကြဘူးမှာပေါ့စီးပွားရေးပိတ်ဆို့မှုတော့မှုပါဆိုလို့လှုပ်လိုက်ပြီလေလေအဲ့ဒါခုနကျွန်တော်တို့အချုပ်လေးပြောခဲ့တယ်ဒီတစ်ခါမှာတော့ကျွန်တော်တို့ကကျွန်တော်ကဆွေးနွေးနေတာကကျွန်တော်စီးပွားရေးအခြေအနေတဲ့အခုတော်လိုင်းရေးမှာပြည်သူတွေခံစားနေတဲ့ဒုက္ခကိုဘယ်လိုလှုပ်အောင်သွားမလဲဆိုနံပါတ်1တပိုင်းပါပါလိမ့်မယ်ပြီးတော့မှအချိန်ရခဲ့တိုင်းပြည်ရဲ့အဲ့ဒီဟာကိုကြော်လွားနိုင်အောင်တိုင်းပြည်ဖွံ့ဖြိုးအောင်ပေါ့ဗျာစီးပွားရေးစကားနဲ့ပြောရင်အနာဂတ်ပေါ့အဲ့နှစ်ပိုင်းကိုကျွန်တော်ဆွေးနွေးကြည့်တာဆွေးနွေးစီကျင်တယ်ပေါ့လေဆရာတို့တော့မပေါ့ဘူးဆိုတော့အဲ့ဒီပိုင်းမှာကောင်တစ်ချက်ဦးစားပေးကပိတ်တယ်ဆို့တယ်ဆိုရင်နှစ်ပိုင်းမှာတစ်ပိုင်းကအပြည့်ပြည့်ဆိုင်ရာပိတ်ဆို့မှုဒါကတောင်းဆိုရမှာကျွန်တော်တို့ကတောင်းဆိုလို့ဆိုတာလှုပ်ချင်မှလှုပ်ဦးမှာနော်လှုပ်တဲ့နိုင်ငံလေးရှိတယ်မလှုပ်တဲ့နိုင်ငံလှုပ်တဲ့နိုင်ငံကတော့အမေရိကန်လှုပ်တာတော့မှကျွန်တော် Chevron ရှိတယ်ဗျာနော်ကျွန်တော် Union ကတော့ထွက်သွားရှိသေးတယ်ပြင်သက်ကတိုတယ်ရှိသေးတယ်ဆိုတော့ SCY ကမှသူကြွမြတ်ရလုံပါပဲခုတနေ့ကကြားလိုက်မှဗန်နေလေနော်ဗန်နေရဒီဘန်ကောက်အမေရိကန်တော့ပါသေးတယ်သူတော့နောက်ွယ်ရသွားတာရှိတော့တောင်းခံနိုင်တယ်တောင်းအဲ့ဒါကကျွန်တော်တို့မရခဲ့တဲ့ရှုံးသွားတာ
ရှုံး သွား လို့ ကျွန်တော်တို့ 78 ကနေပြီး ကျွန်တော်တို့ ဒီ ဥသိမ်းစိန် ကာလ အထိ တမုံပြော energy ရတယ် ကျွန်တော် ရှုံး ခဲ့ ရတယ် ဒီတစ်ချိန် မှာ တော့ ပိတ်ဆို့မှု မှာ ပြပ တဲ့ ပြပ လည်း လုပ်ပါ ပြတွန်း က ပိတ်ဆို့မှု ကို ကျွန်တော်တို့က target ထားပြီး မှာ ပိတ်မယ် ဆို့မယ် ဆိုရင် ကျွန်တော်တို့ရဲ့ အလားလား ကောင်းတယ် ကျွန်တော် အားရတယ် နော် အဲ့ ပိုင်း ကို ကျွန်တော် အားရတဲ့ တရား ဆွေးနွေးခြင်း တယ် အဲ့ဒီ မှာ နှစ်ပိုင်း မှာ နှစ်ပိုင်း က revenue ပိုင်း ဘယ်လို အား ရို့ ပိတ်မှာ လဲ ခုန ကိုစော် ပြော တဲ့ အခွန် not only the အဲ့ဒါလေးတည်းကျွန်တော်နည်းနည်းလေးဟိုချုံပြီးပြောခွင့်ပြုပါ။ရောင်းငွေပိုင်းသူတို့ကိုခုနကျွန်တော်တင်ပြခဲ့တယ်စစ်ကောင်စီကတော့ဘယ်လိုနည်းနဲ့ရရသူတို့စပိုက်ဖြစ်ဖို့စဉ်းစားမှာပြည်သူလောက်ထဲထဲမတော်လို့ကိုပဲလက်လွတ်ထားလူလိုက်ဖမ်းနေတတ်နေဒါရှင်းနေပြီဖြစ်ရ။အောက်တော့ question ပဲ။ ကောင်းပြီသူတို့စပိုက်ပဲဖြစ်အောင်သူတို့လုပ်ပါပဲ။ဘယ်နည်းနဲ့ရရတတ်လို့ပဲရရနိုင်ငံတကာနာတရုတ်ကလည်းပဲထောက်ခံလို့ဖြစ်ဖြစ် neighboring ကထောက်ကကြိုက်တဲ့နည်းနဲ့လို့ရှင်းသွားလဲရှိကြတော့ကောင်းအဲ့လိုဆိုရင်အဲ့ဂျော်တွေကျွန်တော်ဘယ်လိုဖြတ်မလဲပိတ်ဆို့မှုပိုင်းကိုကျွန်တော်ကဦးစားပေးရတော့မယ်ဆိုရင်ပိတ်ဆို့မှုမှာပြပကျွန်တော်တို့ကအကြံဉာဏ်ဆွေးနွေးခွင့်ပြုပါနော်မရတဲ့ချုပ်ပြောရမှာပေါ့လေနောက်တစ်ခါအခုနကိုစော်ပြောခဲ့တဲ့ကျွန်တော်တို့ကကော်မန်ဒရီနော်စီးပွားရေးကုန်စည်တွေပြည်သူကပါလာပြီဘာသာပေးရလဲဆိုတော့တိကျ
င်2000လောက်ကကျွန်တော်တွက်တာဆိုလို့ရှိရင်စီးပွားရေးဥပိုင်းလီမိတက်က2000တန်းမှာစပြီ confidential ကျွန်တော်တို့ရပ်ပို့ရခဲ့အဲ့ဒီကတွက်တဲ့ GDP ရဲ့ 1-4% တို့ကလက်ကြီးအုပ်ထားတယ်အခုဆိုပို့တော့များမှန်းထင်တယ်ကျွန်တော်ထင်တာအမေကနေအများကြီးနဲ့ပေါ့ဗျာဆိုတော့အဲ့ဒီကစစ်တပ်ကနေပြီးတော့ထုတ်တဲ့ပစ္စည်းတွေပြည်သူလူထုက automatically ချနေပြီနော်ဒီရမျိုးစုံစစ်ကရက်ကြံလာတဲ့အကုန်လုံးဆိုတော့အဲ့ဒီမှာတို့အထိနာဒါကိုစက်ကန်ရမယ်ကျွန်တော်တို့ကကျွန်တော်တို့ဒေါက်တာတေဇာဆန်းပြောလို့ပေါ့ဒူးသပိတ်ပေါ့ဗျာနော်ဆိုတော့အဲ့ဒါကိုကျွန်တော်ဆက်သွားရမယ်အသေးစိတ်တဲ့တော်များချုပ်ရင်ဆွေးနေတာပေါ့ဒါတွေပြောနေဒီတခါနဲ့ပြီးမှာပေါ့အဲ့တော့ဥပိုင် limited နဲ့ကုမ္ပဏီတွေတွဲထားတဲ့ကုမ္ပဏီတစ်ပိုင်းပြည်သူတွေသိတယ်ဒါတွေအသေးစိတ်အဲ့ဒါကိုကျွန်တော်ပြည့်ရဆိုတော့ပြည့်ချက်သွားလဲသွားနေပြီအချိန်မြင့်ရမယ်နောက်တစ်ခါတရုတ်တရုတ်ပစ္စည်းနော်တရုတ်ပစ္စည်းအလုံးသပိတ်ဖောင်နေပြည်သူတွေကအားလုံးလည်းသိတယ်တရုတ်ချမ်းသာသွားတာတရုတ်က export နဲ့ချမ်းသာတာကမ္ဘာမှာဒုတိယကြီးပောင်းဖြစ်ခဲ့တယ်နော်ဒါအဲ့တော့တရုတ်ကဗာနိုင်ငံညာကိုပို့တယ်ဥမာအမေရိကပို့တယ်ယူရိုပို့တယ်ပစ္စည်း quality နဲ့သွားတာမမာပြည်ပို့တာအစုပ်နော်ဟုတ်တယ်နော်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကတော့မရှိတာလေးနဲ့ဈေးလက်ချိုးတော့ survive ဖြစ်အောင်ပြည်သူတွေကဆိုင်ကယ်စုံလေးနဲ့စသည်ပေါ့ဗျာအဲ့ဒါကိုပြည်သူကပိတ်နေတော့အဲ့ဒီအပိတ်ဆုံးမှုနှစ်ခုကိုကျွန်တော်တို့ဆက်အရှင်မြင်ရဒါအချုပ်ပါပြီးမှဆံမလိုရင်းနဲ့ဆက်မေးပေါ့လေနောက်တစ်ပိုင်းကျွန်တော်တင်ပြလို့ revenue နော် revenue မှာရငွေအဲ့တော့အခုလက်ရှိစစ်ကောင်စီကတိုင်းပြည်စီဘက်ကင်လိုက်ပြီ။ကင်လိုက်ခါမှာ तू ကဘာပဲပြောပြော तू တိုင်းပြည်စီဘက်ကသူ့မှာလုပ်ပိုင်ကိုရှိနေတယ်ကြိုက်တာမပြတ်ဘေးပဲ။အဲ့တော့ तू ရောင်းငွေရပေါက်ရလန်းနေရှိနေ revenue လို့ခေါ်တာပေါ့။အဲ့ဒီမှာအချုပ်ပဲပြောပါမှာ။ရောင်းငွေပိုင်းကိုပြန်ကြည့်ရင်ကျွန်တော်က၃ပိုင်းရှိတယ်။နော်စာလိုသိမ့်မပြောတော့တာမန်ရောင်းငွေလို့ဒါလေးကျွန်တော်ပြောရင်စိတ်ရှုပ်သွားမှာ။ရောင်းငွေမှာ tax revenue လို့ခေါ်တဲ့အခွင့်အောက်ရောင်းငွေ။အဲ့ဒါကနော်7ဘီလီယံပေါင်းမနစ်ကဆို6000ကျော်လောက်ရ။ပြောမယ်ဆိုရင်တော့ရငွေ100ရခဲ့ရင်3ပုံ2ပုံက tax ကရအခွင့်ကောက်ရအောင်အဲ့ဒီအခွင့်ကောက်ထဲမှာအများဆုံးရတာဗာလဲတဲတဲ့မှာတော့ပြည်သူအားရလို့ဆိုတော့အဲ့ဒါပြည်သူတို့ကထီမဝယ်ဘူးဗျာထီရရငွေဘယ်လောက်ရှိလဲဆိုတော့ 7 ဘီလီယံပေါင်း60ခွင့်ဘီလီယံ60လောက်ရှိတယ်သွားပြီဒါပေမဲ့အဲ့ tax ထဲမှာအများဆုံးကဗာလဲဆိုအခွင့်ကောက် tax revenue 3ပုံ2ပုံတော့သူရငွေပေါင်းကဒေါ်လာကျပ်တန်းပေါင်း2500မိနစ်ကဆို2800မှန်းတယ်2000 sorry 2900မှန်းတယ်အဲ့ဒီထဲမှာအခွင့်အောက် tax revenue ကစုစုပေါင်းရောင်းငွေ3ပုံ2ပုံအဲ့ဒီကောင်ပိတ်နိုင်အဲ့ထဲမှာလည်း item တွေအများကြီးရှိတာပေါ့ဗျာအသေးစိတ်တော့မပြောနဲ့ပြောရင်ပြီးမှာမဟုတ်လို့နော်အပမာဏအကုန်ရှိတယ်ဆရာမလည်းမနေ့ကပို့တယ်ကျွန်တော် update ကိုကျွန်တော်လုပ်ထားဆိုတော့ပြောချင်တာကအခွင့်အောက်ရောင်းငွေထဲမှာ3ပုံ2ပုံကိုပိတ်ဘယ်လိုဟာတွေလဲနော်ညားတာဆိုလို့ရှိရင်နော်ကျွန်တော်ဒစိကောင်းဝင်နေရှိဒစိကောင်းဝင်နေအခုနထီနေအတူတော့ရှိဒါများလုံးအဖြစ်နေတယ်ตัวบลาวแล้วဆိုလို့ရှိရင် 8% လောက်ပဲရှိတယ်ပေါ့ဗျာဒါကဝင်ငွေခွင့်ဝင်ငွေမဆောင်ဘူးเนาะဝင်ငွေတွေဝင်ငွေဆောင်တာလည်းတခုတော့ရှိတယ်ပြည်သူလူထုကဆင်းရဲတယ်အများစုကဘယ်ကောင်တွေလဲအဲချမ်းသာတဲ့ကောင်တွေပဲဆောင်နေတာအဲ့ဒါပိတ်ခုတော့ခက်တယ်ခရိုနီတွေကတော့သွားမှာပဲသူတော့ဘလင်းလူဘူးဆိုလေဟုတ်တယ်မလားအဲအဲ့ဒီချက်ရှိပါတယ်နောက်တစ်ခုရှိတာကကျွန်တော်တို့ခုနကျွန်တော်ဆက်ဆက်နေတာကနိုင်ငံပိုင်စီးပွားရေးအဖွဲ့အစည်းများလို့ခေါ်တယ်ဗျအဲ့ဒီကောင်တွေကဝင်ငွေရငွေက 40% နဲ့ 45% ရှိတယ်ตัวเนาะตะวะหลอกบ่เปียไอ้ตัวธรรมอกุเป้ฟูก็คิดได้จังปี่ดูลูลูก็ซีบอยอุบัยลิมิเต็ดเนี่ยเอมีซีอ่ะป่ายนาฤดูตัวบวยก่อลงนี่
ဘီယာတွေမတော့တော့ဘူးစီးကရက်တွေမလောက်တော့ဘူးဒါဆိုဘီလာမီစသည်ပေါ့ဗျအဲ့ဒီမှာအထိနာမှာအဲ့ဒီအချိန်ကိုဆက်တင်ရမှာကျွန်တော်တို့ကဒါတစ်ချက်နောက်တစ်ခုကနိုင်ငံညာရတဲ့အထောက်ပံ့နဲ့ကျွန်တော်တို့ကချင်းငွေတွေရှိဒါကယာနှုံးအားဖြင့်ကြည့်လို့ရှိရင်ဘယ်လောက်လောက်ရှိမလဲဆိုလို့ရှိရင်အဲဆယ်ရာခန့်လောက်ရှိမှာပေါ့ဗျာဒါတွေကလည်းခုနဆက်ဆက်မှုနဲ့သွားတယ်အထောက်ပံ့နေရတော့လူသားချင်းစာနာတဲ့အထောက်ပံ့မှာပေးမှာဒါတော့ခင်ဗျားတို့သတိထားလိုက်မိမှာနော်စစ်ကောင်စီအာဏာလက်သိမ်းရောအမေရိကန်နိုင်ငံက1ဘီလီယံတက်တာနော်မမာရီပိုင်နာစိပလုတ်ထားတာဘိုင်ဒန်ကဗာလဲဆိုရင် humanitarian အတွက်ပေးတဲ့60ကျော်နဲ့90ကျော်ပေးမယ်နောက်တစ်က40နှစ်တန်ရှိတယ်ဟိုကတန်60 90လောက်ဒါမျိုးတော့ပေးမယ်ဒါပေမဲ့ကျန်တာတွေမပေးတော့ပိတ်လိုက်ပြီဂျာပေါ်ရန်လန်ပိတ်တော်ပြီပေါ့ဗျာချင်းငွေပို့ဆိုတယ်ချင်းငွေမှာဆိုမောဘန်ရှိမယ် ADB ရှိမယ် FFU ဒါတွေအားလုံးကလည်းမရနိုင်တော့ဘူးဆိုတော့ကျွန်တော်တို့အဓိကကဗာလဲဆိုရင်အခုနပြောတဲ့အခွင့်အောက်ကရငွေကိုတာများများပိတ်မှန်ဆိုရင်ကျွန်တော်တို့အတူအချိနာမှာပဲဒါပြည်တွင်းပိတ်ဆို့မှုအဲ့ဒီထဲမှာဥပစုပါစုဗျာကျွန်တော်တို့ရန်တရားတွေယင်နေပေါ့နော်ကျွန်တော်တို့မော်တော်ကားတို့ဘာလို့ပေါ့အဲ့ဒီကဲဟာလည်းပဲခရီးဟာလောက်ရတယ်ချိတော့နည်းနည်းရတယ်အဲ့ဒါတွေပိတ်မယ်နောက်တစ်ခါဗာလဲခုနဆံမပြောခဲ့တဲ့ယင်နံနဲ့တဘာဝဓာတ်ငွေရအခွင့်ကောက်တွေရှိဒါတွေကတော့ကျွန်တော်တို့မှာခက်တာကကုမ္ပဏီတွေကဒါတိုင်းသွားလို့ရှိရင်ကျွန်တော်ပိတ်ဖို့ခက်ဒါကြောင့်လည်းနိုင်ငံတကာမှာရှိတော့ကျွန်တော်တို့အမေရိကန်မှာဆိုလဲကျွန်တော်သွားပြီးဆက်လို့မဆန္ဒပြတာတွေရှိတယ်ဒါတွေကဗာလဲဆိုပိတ်သို့တော့ခုနကျွန်တော်တို့တင်ပြခဲ့တာကသူတို့မှသူ terms of condition တွေအရာအခြေအနေရသူတို့မဖြစ်မနေလက်လွတ်လာတာရှိရမှာဖြစ်တော့ကျွန်တော်အမြင်ကဤတွင်းရဲ့ပိတ်ဆို့မှုကိုဒီအချိန်မှာပို့ပြီးတော့ဦးစားပေးမယ်ဆိုရင်ကျွန်တော်တို့သူတို့ရဲ့အသက်ရှင်မှုစစ်ကောင်စီရဲ့နော်ရပောက်ရလန်းနဲ့ပိတ်တဲ့အခါပို့ထီအောင်မယ်လို့ကျွန်တော်ကကနာမဆွေးနွေးလိုပါတယ်ခင်ဗျအခြေရလည်းဆက်ဆွေးနွေးကြတာပေါ့လေဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့တော့ဒီနေရာမှာရောကိုစောစောဗာမြန်ဖြစ်ဆို့ပြီးပြောချင်ပါတယ်ရှင်အကျွန်တော်ကိုကိုစင်တေကျွန်တော်တို့ဒီပြည်တွင်းကစီးပွားရေးပေါ့ပြည်သူလူထုက Facebook ကိုဆက်ဆွေးနွေးတာဟိုကျွန်တော်ကောင်းတယ်ပေါ့လေအဲဒီဟာရေပြည်ကြခုနဆဆာရင်ဟိုကိုစင်တေပြောခဲ့တဲ့ဟာကိုကျွန်တော်ပြန်ကောင်းမယ်ဆိုရင်ဒီပြည်သူလူထုကဒီသုံးခေါက်ချိုးပေါ့ဒီပါလဲသုံးခေါက်ချိုးဘာခေါ်လဲကန်စိုးမိုးမောင်အဖြစ်ဆိုးပေါ့ဗျာအဓိကတော့ကတ်သုံးကတ်ကြီးသုံးပါအဲ့မကကြီးတော့မှာပေါ့စအနာရှိ plus ရေဘေးရရှိလိုက်သေးတယ်ကိုစိုးရေအနာသိမ့်လိုက်တော့ဒီဟိုမှာဟိုအကြံဖက်မှုတွေဖြစ်တယ်ပြောကြကိုဗစ်ဖြစ်တယ်ပြောကြဒီစီးပွားရေးကကိုကတော်တော်ချွတ်ချုံကြပေါ့လေနော်တော်တော်ချွတ်ချုံကြရရှေ့ဆက်ဘလို့ဖြစ်သွားမှာဆိုဘူးမပြောနိုင်ပြောကြဒီ UNDP က UN ကုလသမဂ္ဂရဲ့ဖွံ့ဖြိုးရဲ့အစီအစဉ်ကခံမှန်းထားအားလုံးတည်ကြတဲ့အတိုင်းမျိုးနောက်နှစ်လောက်ဆိုဒီနှစ်ကုန်လောက်ဆိုရင်ဒီမြန်မာပြည်သူလူထုတစ်ဝက်လောက်ကတစ်နေ့ကို1ဒေါ်လာတောင်ရမှာမဟုတ်ပေါ့လေနော်ဆိုတော့ဆင်းရဲအားမျိုးရှိရဲဂျားထဲမှာပဲခုနဘတ်ဂျက်ဆိုလို့ကျွန်တော်ဒီမြန်မာဟို reporting asian ဆိုတဲ့ website ကဒီနေ့ပဲသူတို့ update လုပ်လိုက်တာသူဒီမြန်မာ GDP ပေါ့ခုနကျွန်တော်ပြောတဲ့ဒီဟိုမြန်မာပြည်ရဲ့ဒီGDP က20ရာခိုင်နှုန်းနီးပါးလောက်ကိုဟိုကြာပေါ့မပြောရဲပေါ့လေနော်အဲ့ဒီတပြိုင်တည်းမှာပဲဒီဟိုဟာကဗာလဲဟိုဒီ cash flow ပေါ့ငွေစည်းစိမ်မှုကလည်း50ရာခိုင်နှုန်းကျော်ကျော်ကျမယ်ဆိုတော့အခက်ခဲတော့ပြည်သူလူထုတော့အခက်ခဲဖြစ်ကြမှာပဲပြီးကျွန်တော်တို့တသက်မှာတော့ဒါမျိုးဒီကတ်တွေ3 4 5ခုကတ်တွေပေါ့လေကန်ဆူမုံမအောင်ဖြစ်ဆိုးတွေကြတယ်ကျွန်တော်တို့မကြော်ဘူးလေနော်ဒါပေမဲ့ကျွန်တော်ယုံကြည်ရတဲ့ပြည်သူလူထုကဟိုကူကြားထဲမှာပဲကြည်တယောက်နဲ့တယောက်ကူကြတာတွေကြံ့ကြံ့ခံနိုင်နေပေါ့လေကျန်ရခံနိုင်ဆိုတော့ကျွန်တော်ဆိုတော့ပြည်သူလူကတော့ဟိုကျန်ရခံနိုင်မှာလို့စစ်အာဏာရှင်လည်းကျွန်တော်အမိကတော့ကျန်ရခံနိုင်မှာမဟုတ်ဘူး။ဘာလို့ဆိုဒီတစ်ခါပါဝင်မှုကကျွန်တော်တို့တသက်မှာဟိုပြည်သူလူတွေပါဝင်မှုအခြေအနေပေးမှုပြောကြဒီစစ်အာဏာရှင်ဆိုရင်ကျွန်တော်တို့အရင်ကလည်းစစ်အာဏာရှင်တွေရှိခဲ့တာပေါ့လေ။ကျွန်တော်ဒီဆောင်းမအေရောက်ဒီနဲ့မျက်စိမှပြောလေကျွန်တော်တို့ကဆောင်းမရေး။ဘာလို့ဆိုဒီတခုစစ်အာဏာရှင်တခုဒီအားနဲ့ကပြောမှာ။ဘာလို့ဆိုတခုဒီကျွန်တော်တို့ဟိုစစ်သားတွေဆိုတာဟိုခေါင်းမာကြတယ်တကယ်မတော့တောင်းတဝင်မခန့်ညအောင်မားတာပါညဆိုရင်သူဟိုမင်းအောင်နိုင်ငံဝင်ခန်းသွားတာတော့မဟုတ်ဘူးသူဘယ်လိုပြောမလဲသူဒီတရုတ်ပိုင်ဒီဟောင်ကောင်ခြေဆိုင်တဲ့ဒီ Phoenix ဒီ interview မှာသူကမြန်မာပြည်သူမထိန်ချုံနိုင်အောင်သူ့ကိုအဲ့လိုမျိုးကြီးစန့်ပြင်မလို့မမျော်လင့်ကြောင်းပေါ့လေဆိုတော့အဲ့ဒီဟာဆိုတော့သူကအာသူဘလောက်အားနေတယ်ဆိုတာပြတာပေါ့လေနော်အဲ့တော့ဒီအဲ့ချင်းသူကလည်းအားနေနေတဲ့အချင်းပြည်သူလူကလည်းကြံ့ကြံ့ခံနေတယ်ဒီဟိုကတ်ဆိုးကြီးဆိုင်နေတဲ့အချင်းမှာတော့ဆိုတော့ကျွန်တော်တို့ကဒီအောင်ဆက်ပြီးကြံ့ကြံ့ခံနိုင်ရင်တော့ဟိုကျွန်တော်တို့တိုက်တဲ့ဒီပြည်သူတွေလိုချင်တဲ့ဒီပိုပစ္စည်းတော့ကျွန်တော်ရမှာပဲလို့ကျွန်တော်တို့မဟုတ်ချရမှာပဲလို့လက်တကမ်းမှာပဲမြင်မြင်ပါတယ်ကျွန်တော်က
Okay, good. So, Jesus, the marriage. And today, Sunday, Monday, ka, come on. I met Paru Chen. Then, Thaya solution. Today, my Nigong Chowa ma pia baray. Aro, jama Nigong Chowa ba. Aro, let's see Chen ma ba. Jama biga. Di, pepe ka so cha sen ni baray. Today, hamanga yong de me yong kani ara ba. Siwaye, ama kang huong huong ama chile jare ka kupe ka nese. Ana chinga ni mu song ne nese ni ramu. Di jare ma chen tan. Chan ye ao dolly yong kani ama ni tha ba. Dawi me jama bi today. Aden jaba. Lumya ao yong kani na kong arin mu jaba. Lu jaja ine. Today, Sunday, boy, today ma be yan na baray. Today, Sunday, pira siaro tu. Jesus, demarai cuma imannya iba.